မင်္ဂလာပါကလေးတို့ရေဦးတို့ရဲ့ပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဗျိုင်းနဲ့မြေခွေးဆိုတဲ့ပုံမြင်လေးအကြောင်းကိုပြပေးသွားမှာပဲဖြစ်ပါတယ်ဒီပုံမြင်လေးကတော့ကိုပြုခဲ့တဲ့အတိုင်းကိုပြန်ရတတ်တယ်ဆိုတော့ကိုပေါ်လင်စေတဲ့ပုံမြင်လေးပဲဖြစ်ပါတယ်ပုံမြင်လေးမစခင်ဦးတို့ရဲ့ channel လေးကို follow လုပ်ပေးသွားအောင်နော်ဟိုးရှိတော့ကမြေခွေးတကောင်ကသူ့ကိုယ်သူညံကောင်းနေဆိုပြီးအခြားသူတွေကိုနောက်ပြန်ရတာဝါနာပါပါတယ်တရက်မှာတော့သူဟာဗျိုင်းကိုသူ့အိမ်မှာနီးလေသာစားဖို့ဖိတ်ခေါ်လိုက်ပါတယ်။မြေခွေးကဗျိုင်းကိုနောက်ချင်တာနဲ့စွပ်ပြည့်တွေကိုခက်ပြားပြားပကံများကြီးတွေမှာထည့်ပြီးတဲခင်းလိုက်ပါတယ်။မြေခွေးကသူ့ရဲ့ရှာနဲ့စွပ်ပြုတ်တွေကိုအလွယ်တကူရက်တောင်းနိုင်ပြီးမြဗျိုင်းခမများမှာတော့သူ့ရဲ့ရှည်ရတဲ့နှုတ်သီးကြီးနဲ့ပကံများတဲ့စွပ်ပြုတ်ကိုဘလို့မှတောက်လို့မရပဲကြည်နေခဲ့ရရှာတယ်။မြေခွေးကဟော့ဗျာဗျိုင်းကြီးစွပ်ပြုတ်ကမကောင်းလို့လားဘာလို့အများကြီးမစားတာလဲလို့ဟန်ဆောင်ပြီးမေးပါသေးတယ်။ဗျိုင်းကတော့မြေခွေးသူ့ကိုပညာပေးတာမှသိလိုက်ပြီးဘာမှပြန်မပြောပဲကျေးဇူးတင်ပါတယ်မြေခွေးမင်း။နောက်ပတ်ကြရင်တော့ငါအိမ်ကိုလေးလေစာပြန်စားဖို့ဖိတ်ခေါ်ပေးရစေလို့ပြောပြီးပြန်သွားခဲ့ပါလေ။ဒီလိုနဲ့နောက်တစ်ပတ်မှာမြေခွေးဟာဗျိုင်းရဲ့အိမ်ကိုရောက်သွားပါလေ။ဗျိုင်းကလည်းစွပ်ပြုတ်တွေချက်ထားတာပေါ့။ဒါပေမဲ့ဗျိုင်းဟာစွပ်ပြုတ်တွေကိုလေပင်ရှည်ပြီးကျင်းမြောင်းနဲ့အိုးအရှိကြီးထဲမှာထည့်ပြီးတဲခင်းလိုက်ပါတယ်။ဗျိုင်းကသူ့ရဲ့ရှည်ရတဲ့နှုတ်သီးကိုအိုးထဲထည့်ပြီးစွပ်ပြုတ်တွေကိုရတာရှိတောင်းနေပေးမယ်။မြေဝေးခမမှာတော့သူ့ရဲ့မျက်နှာကြီးဟာအိုးဝါးနဲ့မဆက်နာကြောင့်အိုးပြင်ဘက်ကစွပ်ပြုတ်နှံ့ကိုပဲရှူပြီးဗိုက်ဆာဆာနဲ့ထိုင်ကြည့်နေရပါတော့တယ်။အဲဒီတော့မှမြေခွေးကသူ့တပားပေါ်မကောင်းကြံခဲ့ရင်ကိုယ်တိုင်လည်းအဲ့လိုပဲပြက်ခံရတတ်တယ်ဆိုတာကိုနားလည်သွားပြီးရှက်နဲ့အိမ်ကိုပြန်သွားပါတော့တယ်ပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကပေးတဲ့သင်ခန်းစာကတော့မိမိအပေါ်သူတစ်ပါးကိုမပြုစေလိုတဲ့အမှုကိုသူတစ်ပါးအပေါ်ကိုလည်းမပြုလုပ်သင့်ပါဘူးကိုကြီးစာတရားထားရှိဖို့နဲ့သူတစ်ပါးကိုလှည့်စားရင်ကိုယ်တိုင်လည်းတစ်နေ့မှာအလားတူပြန်ကြုံရတဲ့ကြောင်းသတိပေးထားတာပဲဖြစ်ပါတယ်နောက်ထပ်အပိုင်းမှာစိတ်ဝင်စားစရာပုံမြင်လေးတွေနဲ့ပြန်တွေ့ကြမယ်တတာ